ဆက်တဲ့အာနာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံမှာအလောက်ကင်ရှာပါမှုတွေစာဝင်းနေကြတဲ့လာမှုတွေကိုအသုံးချကအွန်လိုင်းငွေလိမ်ကိုင်းတွေဟာလောဆောင်ငွေမြန်မာစွာပေးမယ်ဆိုပြီးဆိုရှယ်မီဒီယာတွေကနေတဆင့်လူငယ်တွေကိုပြစ်မှတ်ထားရှာဖွေမှုတွေတိုးမြင့်လာပါတယ်။အဲဒီလုပ်ငန်းတွေဟာတရုတ်နိုင်ငံနဲ့ထိစပ်နေတဲ့မြန်မာနိုင်ငံနယ်စပ်ကတိုင်းရင်းသားဒေသတွေမှာအဖြစ်များနေပြီး
အခုဘယ်လိုပုံစံမျိုးဖြတ်တန်းနေရလဲဘယ်လိုပုံစံမျိုးကြုံတွေ့နေရလဲကျွန်တော်တို့တွေ့ရတော့ဒီ online ကနေပြီးတော့လူခေါ်တဲ့ယူခေါ်တဲ့ process ပေါ့နော်နောက်ပိုင်းမှာအလုပ်ခေါ်ခေါ်ရမယ်ကွန်ပျူတာအခြေခံတိုက်ရုပ်အင်္ဂလိပ်စာအနေနဲ့အခြေခံကြောတဲ့ရေးတဲ့ယူလုံးနဲ့လုပ်ကောင်းကောင်းရမယ်ဆိုတော့ကျွန်တော်တို့လည်းစိတ်ဝင်စားလို့ဆက်သွယ်ကြည့်တော့လာပါဆယ်နှစ်ကျော်ပုံမှန်ရမယ်ပေါ့အဲ့လိုဆက်အဲ့လိုဆက်သွယ်ကြည့်တော့ကျွန်တော်လည်းဟိုကျောင်းမှာအမျိုးလိုအားဆက်ဆက်ကြည့်တော့ကျွန်တော်တို့ဒီဘက်ကို US ဆန်ဆောင်ခလာဒီဘက်တွေဆိုလည်းနောက်ပိုင်းဆိုလည်းကျွန်တော်ခါမရောက်ဖို့အရက်တွေတော့မဟုတ်အဲ့လိုပုံစံမျိုးတွေကျွန်တော်တို့ရောက်လာခဲ့တာပေါ့ online ပွဲစားရတဲ့တစ်ဆင့်နဲ့ကျွန်တော်တို့ဆက်သွယ်ရခဲ့တာပေါ့သူတို့ကဒီကုမ္ပဏီတွေမှာတွဲပြင်းတယ်ပေါ့ကုမ္ပဏီတွေမှာတွဲပြင်းတယ်ကုမ္ပဏီတွေမှာတွဲပြင်းလို့ရှိရင်အဲ့သူတို့လည်းပွဲစားခရရတယ်ပေါ့ကျွန်တော်တို့ဒီရောက်မှထိရတာသူတို့ဒီမှာကုမ္ပဏီကိုတွဲပြင်းလို့ရှိရင်ယူအန်နာထောင်ရတယ်လို့ပြောပါတယ်အခုကျွန်တော်တို့လုံးနေရတဲ့ပုံစံကတော့ကျွန်တော်တို့ online ပေါ်ကနေပြီးတော့ဒီအနောက်ဥရောပနိုင်ငံတွေကိုနေရတဲ့အလုံးမျိုးเนาะညီလေးတို့အဲ့ဟိုရောက်သွားတော့ဘာလုပ်ငန်းတွေစပြီးတော့လုပ်ရသလဲအခုအဲ့မှာနေထိုင်ရတဲ့ပုံစံကရောဘယ်လိုပုံစံမျိုးနေထိုင်ရလဲဒါကျွန်တော်တို့ကတော့နှစ်လောင်းမှာနေရတာပေါ့เนาะနှစ်လောင်းကနေကျွန်တော်တို့လုံးဝအောက်ဆင်းဝင်မရှိဘူးအောက်မှာလက်နက်ကင်ထားတဲ့လုံခြုံရေးတွေစောင့်ကြံနေရရှိတယ်ဒီတော့ကျွန်တော်တို့ဒီကုမ္ပဏီမှာကျွန်တော်လောရတဲ့ပုံစံကျွန်တော်ဒီ WhatsApp application ကိုတုံးပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့လုံနေရတဲ့ပြီးဆိုလို့ရှိရင်ပြင်းထန်တာလူတွေကိုကျွန်တော်လင်ရတယ်။တကယ်တည်းတရားနဲ့လူမားဗီဇာပို့တဲ့ပုံစံမျိုးတော့ပို့ရတယ်။တော့ပို့ပြီးတော့သူနဲ့ရင်းနှီးမှုရအောင်ယူပြီးတော့ကျွန်တော်တခြားကျွန်တော် account ကိုခေါ်ပြီးတော့သူစီကနေပြီးတော့ဒီ crypto ရင်းနှီးမြှုပ်နှံမှုဝင်လာအောင်လို့လင်ရတဲ့အလုပ်မျိုးပေါ့။ကျွန်တော်တို့ကဒီ WhatsApp ကနေပြီးဆိုလို့ရှိရင်ကျွန်တော်တို့အဲဒီ account ကောင်းတော့နေတိုင်းနဲ့ဒီ Telegram စီကိုပဲကျွန်တော်တို့ကရောက်အောင်ခေါ်ပေးရတာ Telegram စီရောက်သွားပြီဆိုတော့ channel ပိုင်းကသူတို့ဆက်လုပ်တာဘယ်လိုပုံစံမျိုးနေရသလဲညီလေးတို့လူဝင်တန်းတွေဘယ်လောက်ရှိသလဲမြန်မာနိုင်ငံသားတွေရောရှိသလားတခြားနိုင်ငံသားတွေရောရှိသလားဘယ်လိုအခြေအနေရှိပါသလဲကျွန်တော်တို့အခုဒီดอลลาร์ချင်းဒီမှာဆိုလို့ရှိရင်အလုံးလုံးနေသူမြန်မာနိုင်ငံသားဆိုလို့ရှိရင်ဟိုခံမကြီး50 60ဝန်းကျင်လောက်ရှိတယ်အဲ့လိုမျိုးလုံးနေအလွာ၄၅လောက်ရှိရတော့တော့သိရတယ်ကရောင်းသားခံရတယ်လို့ကြားတယ်ဒီတရုတ်လူမျိုးတွေလည်းရှိတယ်ပေါ့အများစုကတော့ပမာဏလေးပဲတပတ်ကိုတစ်ခါလာငွေရအောင်မလင်းနိုင်လို့ရှိရင်သူတို့ကလည်းမျိုးရိုက်တာတွေပါရှိတယ်အခုအဲ့မှာရှိနေတဲ့သူတွေကယောက်ျားလေးများလားမိန်းကလေးများလားမိန်းကလေးဝန်ထမ်းတွေရဲ့အန္တရာယ်ကရောဘယ်လိုပုံစံမျိုးရှိလဲအမိန်းကလေးတွေဆိုလို့ရှိရင်အဲတရုတ်ကောင်းကောင်းပိုင်းနေရနေအဲ့လိုလိန်လိုင်းတိုင်းအောင်နည်းနည်းဟိုဥတော်ဖို့အဲ့လိုမျိုးအစာပြိုးကြည့်ရရရှိတယ်တကယ်လို့မျိုးကជីជីပြီးဘူးတချို့မိန်းကလေးကြောက်လဲဒီမှာဟိုသူတို့ဒီအသက်အန္တရာယ်ဒီပိုင်းကြီးဆိုရင်ရတဲ့တော့သူတို့အလိုဆန္ဒကိုအဲ့လိုမျိုးလိုက်ရောပေးလိုက်တဲ့လူတွေရှိတယ်။အဲ့လိုမျိုးလိုက်ရောမပေးတဲ့လူတွေရှိရင်ကျွန်တော်လုံငန်းပိုင်းမှာအများကြီးအဲ့လိုမျိုးစီမင်းစည်းကမ်းရကြတော့တာမန်လူတွေထပ်ပို့ပြီးတင်ကြပါရဲ့ရှိတယ်။အဲ့လိုမျိုးသူတို့နဲ့ကအဲ့လိုမျိုးရေးလိုက်တဲ့ငားလိုက်တဲ့နေပြီးတော့မင်းကလေးကတော့လည်းနည်းနည်းအမိသားနဲ့ချောင်းသွားတဲ့ပုံစံမျိုးပေါ့။ညီလေးတို့ကိုပို့ပေးတဲ့ပွဲစားတွေကဒီကိစ္စတွေကိုဘယ်လိုတာဝန်ရှုပေးမလဲဆိုပြီးတော့ပြောလဲ။ညီလေးတို့ကသူတို့ကိုဘာပြောလဲ။ပွဲစားတွေကတိလဲကျွန်တော်တို့အဲ့လိုမျိုးအဆင်မပြေဘူးဆိုတဲ့အကြောင်းဖုံးဆက်လိုက်တာနဲ့ကျွန်တော်တို့ကပုံပလော့သွားတာတို့ပါတို့အဲ့ကျွန်တော်တို့အသက်ဆက်သွားတာတို့ပဲလုပ်သွားတယ်ကျွန်တော်တို့ပို့ပြီးတော့ပွဲစားနေလည်းလုံးဝအသက်ပဲမရတော့ဘူးညီတို့လွတ်မြောက်ဖို့အတွက်ဆိုရင်ဘယ်လိုအကူအညီမျိုးတွေလိုအပ်တယ်လဲကျွန်တော်တို့ဒီမှာရှိနေတဲ့ပါမားတွေအကုန်လုံးတော့ဒီပုံပြင်ရလိမ့်ပြောအများဆုံးလွတ်မြောက်ဖြစ်နေကြကျွန်တော်တို့တော်တော်နေတိုင်းနေတိုင်းငရဲလို့ပဲခံစားနေရဒီကနေပြီးတော့အိမ်ပြန်နေတယ်ဆိုပြီးတော့အိမ်ပြန်နေတယ်ဆိုပြီးတော့တောင်းဆိုတဲ့လူတို့ကြီးတော့ရှိတယ်အဲ့လိုမျိုးတောင်းဆိုတဲ့လူတွေကြလို့ရှိရင်သူတို့ကအဲ့လိုမျိုးယုံကြည်ပေါ့ဗျာသူတို့ပွဲစားကိုဟိုအထောင်ပေးရတယ်သူပြောတယ်။ဒါပေမဲ့အဲ့2030ကရွှေငွေ1000ပြန်ရောင်းနိုင်မှဟိုဒီကနေပြီးတော့ပြန်တော့မယ်ဆိုပြီးတော့သူတို့ကပြောတယ်ရွှေငွေ1000ဆိုတော့ကျွန်တော်ဒီအားနဲ့ဘယ်လိုမှမဖြစ်နိုင်ဘူးကြာ။တကယ်လို့အဲ့ဘက်ကမရောင်းနိုင်ဘူးဒီဘုံလေးကထွက်ကျင်တယ်လို့ပြောလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးအချုပ်ချပြီးတော့ဈေးနဲ့နှိပ်စက်တာရှိတယ်။ကျွန်တော်တို့ဘယ်သူအကူအညီပေးနိုင်မလဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းမသိဘူး။ဒါပေမဲ့တော့ဆိုကျွန်တော်အပြင်မှာကြားနေရတာတော့တခြားကုမ္ပဏီတွေကအဲ့လိုမျိုးနာမမဲ့တင်နေကြလို့အဲ့လိုမျိုးနေရတယ်လို့အသေးစိတ်ပြန်တော့လိုက်တယ်လို့ကျွန်တော်တင်နေကြတယ်အဲ့လိုမျိုးတင်နေကြတော့ဗျာကျွန်တော်တို့ဘက်ကလည်းလုံမြောက်ချင်းဘယ်ကုမ္ပဏီမှာလုတာလဲလောက်ကန်ရဲ့ဘယ်နေရာမှာလုတာလဲလောက်ကန်ကဟိုကျွန်တော်တို့ကတစ်ခါမှမရောက်ဘူးလို့နေရလိမ့်စားတော့ကျွန်တော်ကတော့ပြောလို့မရဘူးဒါပေမဲ့ကျွန်တော်လောလောဆယ်ဒီတလောက်ဆိုလို့ရှိရင်တော့ဒီလောက်ကန်ကတော့သုံးလမ်းရှိမယ်ဆိုလို့ရှိရင်ဟို
ตอนนี้เราตอนนี้เราก็ได้นะแต่อยู่ใต้นี้จ้ากูยังเด็กยังแรงชีไอ้น้องสรุปเช่นเนาะที่ผมอยู่ดีเราแข่งกับเยอะกันนะดีนะทุกอย่างนี่ที่อินเดียเนี่ยเราบาดเจ็บเราเปียกจริงเลยใช่ไหมมาสรุปเช่นเนาะฉะนั้นเราเนี่ยเราลากันไปแล้วว่าเราดูมาเช่นเดียวกันเนี่ยอย่างผมดูตรงนี้จะได้เช่นเดียวกันเราฟีดตรงนี้มาอย่างเราคนจีนมาอย่างนี้คนจีนเนี่ยเขาจะเล่นเช่นเอ็นดูทางนี้ยังไม่สมบูรณ์ในการเล่นเนี่ยลูกคนเวลาเนี่ยโพสต์ยังไม่ถ
တို့အများဆုံးလာတဲ့ပြည်ကြပါကျွန်တော်တို့အဆင်ပြေဒုက္ခတွေအများကြီးရောက်